Sana bir aklına sen. Bir aklına sen de o. İkine bana yöne. Bu bana. Sıkılığına şey yani. Kabila, prefix. Şey yani bu bile. Sıkılığına bu bana. Kakale doğan bir tane ya şey. Romanya'da duvarı. Şey yani. ကပ်ပြီးတော့နေတာအဲနောင်းထဲမှာပဲထည့်တယ်သူ့နောက်မှာလည်းအဲဝိဘတ်ရှိတယ်အဲဥပဒါရဆိုတာတွေကသတ်မှတ်ချက်ရှိတယ်20ပဲရှိအဲနောက်ဒီရဲ့သင်္ကန်းစာနောက်မှာနိပတ်ပုဒ်စာရှိအဲသူကတော့အများကြီးရှိတယ်20မကဘူးဒါအကုန်မဲလို့ပြောထားတာလည်းမရှိဘူးအဲစလုံးနေတော့ပြတာဒီဥပဒါရပုတ်ကတော့ဒီမှာပြထားတာအကုန်ပဲဒီချက်ပေါ်လုံးနဲ့ဥပဒါရပုတ်ဆိုတာမရှိဘူးအဲဒီမှာဒုဆိုတဲ့စလုံးလေးကမကောင်းတာမတင့်တယ်လားလို့လည်းအဓိပ္ပာယ်ရတယ်အဲတော့ခန္ဓာဆိုတာလေးကအနံ့ဒုနဲ့ကန္တာနဲ့ပေါင်းတဲ့အခါမှာသူကဒုရဲ့နောက်မှာရှိတဲ့စလုံးကလည်းနှစ်လုံးစက်နဲ့နေဒဗလန်နဲ့နေတယ်။အဲလိုဓာတ်ငယ်တစ်လုံးကပေါ်လာတော့ဒုကန္တာမတင့်တယ်တော့အနံ့မကောင်းတော့အနံ့ဒုကမရှိတဲ့မရှိခြင်းဆိုတဲ့အဓိပ္ပာယ်လည်းရမရှိခြင်းဆိုတဲ့အဓိပ္ပာယ်အဲတီလာကဒီမှာတီလာပါဠိစလုံးတီလာဗမာလိုလည်းတီလာလို့ခေါ်တာပြန်ရှင်းရဒုထဲဒုထဲလိုက်တဲ့အခါကျတော့အဲဒုနောက်မှာရှိတဲ့စလုံးကလုံးစဲနဲ့နေတယ်ပေါ့ဒီမှာတပေါ့ဒါပေမဲ့ဒီတကအပေါ်အောင်မစင်ဒေးလိုက်စင်တကြီးဖြစ်သွားတယ်အဲဒုတီလာတီလာမရှိသေးဘူးဒါကျတော့မကောင်းဘူးဆိုတဲ့အဓိပ္ပာယ်ဒုကအဲဒီမှာကျတော့ဒုကမရှိဘူးဆိုတဲ့အဓိပ္ပာယ်နော်မပြေဆုံးခြင်းတတဆာကောက်စပါးလို့ပြောတယ်ရှေးရဒုထဲတဲ့ခါကျတော့အဲဒုတတံဒီမှာကျတော့မစကားကောက်စပါးမပြေဆုံးခြင်းနော်တစ်လုံးနဲ့ဖြစ်နေတယ်ဘာသူတစ်လုံးနဲ့ဗလားနှလုံးလားဆိုပြန်စစ်ကြည့်လိုက်ကောက်စပါးကြီးမပြေဆုံးခြင်းအစိုးစလုံးနေရတော့နားလည်ရလွယ်အစိုးစလုံးနေရတော့နည်းနည်းစဉ်းစားခက်တယ်ဒီမှာဆိုလို့ရှိရင်ထာဆိုတာရက်တယ်လို့တွေ့ပြန်ထာဆိုတာရက်တယ်ထာတိတိတိရိုက်ပါမတက်ရက်တာပါအရှိကဥထတဲ့အခါကျတော့ထအိလို့တွေ့ပြန်ဒါရရက်နေရောဩဋ္ဌာတိကြံထာဤဆိုထာယံကနေထားတဲ့သဘောတက်ရောက်တာ။ဒါဒီမှာတန်းတယ်နော်။တန်းဆိုတဲ့စလုံးကပေါင်းခြင်းလို့လည်းတွေ့ပြန်။ကောင်းစွာလို့လည်းရ။အချင်းချင်းခြင်းလို့လည်းတွေ့ပြန်။ဒါဒီမှာသမာဓိဆိုတဲ့စလုံးသမာဓိမှာတော့ဒီစလုံးကဓာကရုပ်ပဲရှေ့မှာထည့်ထားတာကတန်နဲ့အာဒါဥပဒါရတယ်ပေါင်းလိုက်တဲ့အခါကျတော့တိရိတ္တရာမဖြစ်တော့သမာဓိကောင်းစွာအာယုန်၌ထားရတော့တရားဓာကထားတာဖြစ်တယ်ပေါ့နော်တန်ထဲလိုက်တဲ့ကံကြတော့ကောင်းစွာထားတယ်ဒီညမှာတန်လေးကကောင်းစွာလို့ပြောပြရင်တန်ကပေါင်းခြင်းကောင်းစွာအချင်းချင်းချင်းဒါတွေမကဘူးစသည်ဆိုတခြားအသေးပဲလည်းရှိနိုင်တယ်ဒီမှာပြတာကတော့ဥပမာစလုံးလေးမှာအဲဒီခုနကဓမ္မပဒအထကရာတို့ပါဠိလိုဖတ်တဲ့ကံမှာ
လိုမျိုးရှေ့ရဆက်ထားတဲ့စကောင်းတွေမကြမကြတွေ့တယ်အဲ့ဒီနေရာကျတော့လည်းအဲ့ဒီနေရာမှာသူကရှင်းပြတာပေါ့တန်ကဘာအဓိပ္ပာယ်ရှိတယ်ဒုကဘာအဓိပ္ပာယ်ရှိတယ်ဥကဘာအဓိပ္ပာယ်ရှိတယ်အဲ့လိုမျိုးရှင်းပြတယ်အာဒီမှာဝိဆိုတဲ့စလုံးလေးပေါ့အထူးလိုတဲ့အဓိပ္ပာယ်ရတယ်စာမျက်နှာ154မှာစန့်ကျင်ဘက်လိုတဲ့အဓိပ္ပာယ်ရတယ်မရှင်ချင်းဆိုတဲ့အဓိပ္ပာယ်ရတယ်ဒါမကုန်သေးစသည်မုတ်တိဆိုတာကလွမြောက်ခြင်းလိုအဓိပ္ပာယ်ရတယ်မုတ်တိရုကတော့မုစတိညာပေါင်းတော့မုတ်တိဖြစ်သွားတာလွရှင်တယ်ဒီဝီလေးထိုင်လိုက်တဲ့အခါကျတော့အထူးလွမြောက်ခြင်းလိုတွေပြန်အထူးသဖြင့်လွမြောက်ခြင်းမုတ်တိကလွမြောက်ခြင်းရှေယဝီကဥပဒါနာအထူးလိုတွေပြန်အထူးလွမြောက်ခြင်းဝရဆိုတာကပြောခြင်းလို့ပြောဆိုခြင်းလိုတွေပြန်ဝရကရုပ်ဝရတိပြောဤနာဆက်တဲ့ကကြတော့နောင်းပြောရဝါရပြောခြင်းရှေကဝီဆက်တဲ့ကကြတော့ဆန့်ကျင်ဘက်ပြောရဝိဝါဒစံကျင်ဘက်ပြောဆိုခြင်းညင်းကုန်တာတရားနဲ့တရားတယောက်ကတစ်မျိုးနောက်တယောက်ကတစ်မျိုးပြောတယ်ဝိဝါဒဝါဒကွဲပြီးပြောတယ်မဝိပယုတ်သောမရှင်သောတရားယုတ်တာကတော့ရှင်တာပဲဝိဆိုတာကရောင်းမြန်တဘောတော့တက်သွားတာပါဒီမှာကတော့ဒီမှာမရှင်ချင်းဆိုတဲ့အတိတ်ပဲပေါ့နော်မရှင်သောတရားဒီစကလုံးနဲ့ဆုတ်သွေးအဲဒီအဝါကြတော့အောက်အဖို့ကင်းခြင်းမှန်မှုခြင်းခိုးခြင်းမဟုတ်အောင်ခိုးခြင်းဖြင့်ခိုးခြင်းအမအဝါဇာဏနာအဝါဇာဏနာဇာဏနာကတည်ခြင်းပဲငူရင်းကညာညာနဲ့နာနဲ့ပေါင်းတာဇာဏနာတည်ခြင်းညာနာယူပေါင်းတာဒီလိုမျိုးအသေးစိတ်ကလေးရမတရားလေးပေါ့နော်နောက်ကြမှာတင်ရအောင်အာဒီမှာကြည့်လိုက်ရင်ဇာဏနာကတည်ခြင်းပဲရှေ့ကအဝါထည့်လိုက်တဲ့အခါကျတော့ဒီအထင်သေးခြင်းဆိုတာဖြစ်သွားတယ်အောက်ကိုလုတ်ဒေါင်းပုံစံမျိုးဖြစ်သွားတာအောက်တန်းစားဆိုပြီးတော့သိတယ်အထင်သေးခြင်းဒီဟာရစွာလေးကယူတယ်လို့တည်ပြန်ရင်ရှေ့ကအဝါထလိုက်တဲ့ကံကျတော့ခိုးခြင်းဖြစ်သွားတယ်အဝါရကခိုးခြင်အဲမှာအနုစရာအစင်လိုက်ခြင်းမပြတ်ဆဲခြင်းတူညာခြင်းစသည်ဒီအနုစရာတွေပဲအနွေတိကိုဘာသာပြန်တော့ follow အစင်လိုက်အဲမှာအနုနဲ့ဣနဲ့ပေါင်းထားတာနောက်ကတိရတော့ဝတ္တမန်တိဆက်ထားတာဒါအစင်လိုက်ကအနွေပဲတိကဣအနွေအစင်လိုက်တိကဣအနွေတိအစင်လိုက်အစင်လိုက်တယ်နောက်ကလိုက်တယ် follow ဖြစ်တယ်လို့ပြောအဲ့ဒါဣကဒီအနွေမှာရှိတယ်နော်တွေထိုးကဣကနေပြောင်းသွားဣက root ပဲဣကတော့ရဲရောက်တယ်လို့ထင်ပြန်နောက်ကနေလိုက်တယ်နောက်ကအစင်တိုင်းရောက်သွားတယ်ဆိုတော့ဒါအနွေတိလို့ပြောတာအနုကအစင်လိုက်ခြင်းအဲ့ဒီပဲရှိတယ်ဒါကြောင့်အနွေတိဒီဣနဲ့ပေါင်းလိုက်ကမှအနွေတိအစင်လိုက်အနုတေယောမှာသူတိကတီရမိရလို့တည်းဗျာအနုကမပြတ်ဆဲတဲ့သဘောပါအစင်မပြတ်ကိန်းဝတ်တော့ကိလေသာအနုတေယကိလေသာပါအနုတေယမှာအနုကရှေ့ရဆက်လာတာတရားကတိကနဲ့ဖြစ်သွားတာတိနဲ့အာတီမိခြင်းလို့တည်းဗျာမပြတ်တီနေတာအနုတေယကိလေသာအနုတေယရဲ့သဘောလေးကတော့ခန္ဓာမှာအမြဲတမ်းရှိအာယုန်နဲ့တွေ့ရင်ပေါ်လာတယ်ပရိယုဌာနာအ
အနုရူပ၄ရောတယ်ဆိုတာရူပဓာတ်ရဲ့သဘောလေးပဲအနုကတူညတယ်ဆိုတော့လျော်တယ်ဆိုတာကြိုက်တယ်လို့ပြောတာအနုရူပလျော်တယ်ဆိုတာကြိုက်တယ်လို့ပြောတာအတူညာခြင်းပရိထဝန်းခြင်းပိုင်းခြားခြင်းခါဝိယပဲဆိုတော့မှပိုင်းခြားခြင်းရှောင်ကျင်ခြင်းဒီစလုံးခဏခဏတွေ့ရတယ်ပရိညာပရိညေယပရိညေယဝိပဿနာတရားတွေမှာပရိညေယပိုင်းခြားပြီးသိရတယ်ညာကသိရတယ်ဒီညေယမှာညာလေးကညေယလေးကသိတယ်ဆိုတဲ့အဓိပ္ပာယ်ပဲရတယ်ရှေ့ကပရိဆက်လိုက်တဲ့အခါမှာရိုးရိုးသိတာမဟုတ် question စိတ်ပြန်သိတာပြောပရိလေးဆက်လိုက်တော့ question စိတ်ပြန်သိတယ်ပြောတာဟာကဆောင်ယူတယ်လို့ဒီပြန်ရှင်းရပြိစလိုက်တော့ဆောင်ွဲဤတခြားနေရာနေသွားတာဆောင်သွားတယ်ဆောင်ကွင်းသွားတယ်ဆိုတဲ့အဓိပ္ပာယ်တက်ရအောင်အဓိတိလအဓိတိလတိလကတိလပဲနော်ဗမာစာဗမာစလုံးမှာလည်းတိလရှင်းရအဓိထလိုက်တော့လွန်ကဲတယ်လို့ဒီပြန်လွန်ကဲတော့တိလအဓိပတိမှာအဓိပတိအဓိပတိအဓိကတာနှွမ်းမိုးတဲ့သဘောတရားတယ်အဓိပတိအကြည့်အကဲပတိယရှင်အရှင်သခင်သဘောယူရတာအဓိထာအဓိပတိအကြည့်အကဲဘဝဆိုတာလေးရဖြစ်တာပဲရှင်းရအဓိထာလိုက်တော့အဓိဘဝတိနှွမ်းမိုးရဖြစ်အာမမှုခြင်းအရှင်သလုံးနေရာဟိုဒီမှာအဓိကလွှမ်းမိုးတယ်ဘဝကဖြစ်တယ်လွှမ်းမိုးရဖြစ်တယ်လွှမ်းမိုးဤနားလည်ရတယ်အရှင်သလုံးနေရာလေးချုပ်ခွေးရဲ့အဓိကတရစေခြင်းတယ်နော်ဒီမှာအဓိတေအဓိရဲ့ဤရဲ့အဲ့တော့ကာလပြန်နေကြည့်ရင်တရစေခြင်းဆိုတာအဓိတခုရဲ့ဘဝကိုတရစေတယ်လို့အဓိပ္ပာယ်ရတာဒီနောက်ကဣရဘာမှအဓိပ္ပာယ်မရှိလို့ပြောတာသို့သောဒီအဓိတခုရဲ့နဲ့တော့တရစေဣလို့တော့ vat လောက်လို့မရဘူးဒီအဓိတေဆိုတာ vat ပဲရွတ်အံသင်ယူဤစာရွတ်တာပြောတာအဓိတေစာရွတ်ဤပါအဓိတေမှာဣမူရင်းကဣပဲဣရနေမှာတွေ့လို့ပြောတာအဲတော့လေအဓိတေမှာတေယဝိဘတ်ဆိုရင်ဤကဤဖြစ်သွားတာပေါ့နော်ဤတလုံးဖြောက်ပြီးတော့တလုံးကအတန်ရှင်နဲ့ဖြစ်သွားတယ်ဒီတေရွတ်အန်တင်ယူဤနောက်ကဤတန်နဲ့ဒီဝိဘကဘာမှအဓိပ္ပာယ်မထူးသလိုပြောရတယ်ရှေ့အဓိကုဏ္ဏကတရစေခြင်းအဓိပ္ပာယ်ရတယ်နောက်ကအဘိဇရာကရှေ့တော့အဓိပ္ပာယ်ကမတိသွားဤကမ္မဆက်စလုံးလေးကသွားလို့အဓိပ္ပာယ်နှစ်သက်လို့လည်းအဓိပ္ပာယ်အရှေ့အဘိမပါဘူးဆိုလို့ရှိရင်ကမတိသွားဤရှေ့အဘိဆက်လိုက်တဲ့အခါကျတော့ရှေ့ကိုသွားတာဆိုအဘိကမတိရှေ့သို့သွားဤဒါကတော့ရှင်းရှင်းလေးပဲအဲကမတိသွားဤရှေ့အဘိထဲတော့ရှေ့ဆိုတဲ့အဓိပ္ပာယ်ရတာရှေ့သို့သွားဤဓမ္မကတရားပဲဓမ္မကတရားအဘိထလိုက်တဲ့အခါကျတော့ထူးကဲတယ်လို့ဒေဗျာအဘိဓမ္မောထူးကဲသောတရားဝတ္တတိဆိုရင်ယွာဤလို့ဒေဗျာဝတ္တုတာဝတ္တတိမိုးယွာလာမျိုးအလွန်ယွာဆိုတော့ရှေ့အဘိထဲတော့အလွန်ယွာဤအလွန်ကဲအဲ့တော့အဘိစရာလေးကအပေါ်လို့အဓိပ္ပာယ်ရတယ်အထက်အမှုအဲဒီမှာရူပကဖြစ်တယ်လို့ပဲရတယ်ရှေးကအဘိစလိုက်တဲ့အခါကျတော့အဘိရူပတိဖြစ်အလွန်ဖြစ်ရင်မဟုတ်တော့ဘူးကွာအပေါ်မှာဖြစ်တယ်ဆိုတော့တက်တယ်လို့ပြောရအောင်အပေါ်မှာဖြစ်တယ်အဓိပ္ပာယ်တက်ရအောင်အဲ့တော့ဘာမှလို့ဆိုရင်တက်ဤ
ပတိဆိုတဲ့စလုံးပေါ့နော်ပတိနဲ့ပတိယအတူတူပဲပေါ့နော်တန်တလင်းချင်းနဲ့ပဲဖြစ်ဖြစ်တာဝန်ကူနဲ့ပဲဖြစ်ဖြစ်အတူတူပဲပတိပတိမိခြင်းဆန့်ခြင်းပဲအစာပေးခြင်းတာမြင့်ခြင်းတူများခြင်းထိုးထိုးရင်တည်ခြင်းစသည်ပစ္စခံဆိုတာကပတိနဲ့ဧခပတိယနေမှာပစ္စကိုပြောင်းသွားတာပတိကမှီရဲပေါ့နော်ကြာစကုဇာတော့အိန္ဒြေကိုမှီတော့ညံပြီးတော့မစမျက်မှောက်ဧခကစကုဇာတော့အိန္ဒြေဆိုတာစကုဇာတော့အိန္ဒြေဆိုတာမျက်စိလိုနားလိုပြောတာပတိမှီတယ်ပေါ့နော်မျက်စိကိုမှီတယ်အဲနားကိုမှီတယ်ညံအနည်းပြောမယ်ဆိုတော့မျက်မှောက်ဆိုတော့ကိုယ်ကိုယ်တိုင်တွေ့ကြုံခံစားရတာပြောတာအဲတော့တာဆိုတာကရေအလျင်လို့တည်းပြန်တယ်ရေလေးစီးနေတာတော့တာရှေ့ကပတိထဲတော့ကြောင်းပြန်ဖြစ်သွားတယ်ဆန့်ကျင်ပဲလေရရေအီးဆန့်ကျင်ပဲရေးဆန်းပါအစာပေးခြင်းအတိပ္ပယရယ်ပတိကအစာပေးခြင်းအတိပ္ပယရယ်အစာပါအဲသူကိုယ်တိုင်ကဒီမှာအစာပေးခြင်းဆိုတော့ဒီမှာပတိတရာတိမှာဓာကလည်းပေးတာဓာကပေးရှင်းရပတိဆိုတော့ဓာရီကတော့ဒဗလဲဖြစ်သွားတော့ပတိတရာတိတရာတိပေးပြီပဲပတိတရာတိထဲတဲ့အခါကျအစာပေးပြီလို့တိပ္ပယရယ်တိတုဆိုတာတွားလို့တည်းပြန်တယ်တိတုကတတ်တယ်ဇုနဲ့ပါနာတေရဏတေရဏဆိုရင်ဒါရှင်းရမပါဘူးဆိုရင်နောက်ကတိတုကတွားဆိုတော့တွားခြင်းလို့ပဲရတယ်ရှင်းရပဋိထဲတော့တာမြင့်ရှင်ဖြစ်သွားတယ်တာမြင့်ရှင်ခိုးထွင်း၍တည်ခြင်းလည်းတရားတယ်ပဋိဝေရဝိဒါဆိုတာဖောက်ခွဲခြင်း၊ကွဲပြားခြင်းလို့တွေ့ပြန်။ရှေ့ကပဋိစက်တော့ထိုးရင်းတည်ခြင်းဖြစ်သွားတယ်။195မှာသူကသူဆိုတဲ့စလုံးလေးကတင့်တယ်လို့တွေ့ပြန်တယ်။ကောင်းတယ်လို့တွေ့ပြန်တယ်။ပြည့်စုံတယ်လို့တွေ့ပြန်တယ်။စသည်ဆိုတော့ဒါအကုန်လုံးသေးတခြားတွေလည်းရှိသေးတယ်။ဂန္ဓာအနတ်မယ်သူနဲ့ပေါင်းတော့သူကန္တာကောင်းသောအနတ်တင့်တယ်သောအနတ်ကတ္တကတွားခြင်းလို့တည်းပြန်သူနဲ့ပေါင်းတော့သူကတ္တကောင်းစွာတွားခြင်းဖရာသူကတော်ကုံတော်ထဲမှာသူနဲ့ကတ္တပေါင်းတာသူကစကလုံးတစ်လုံးကတ္တကစကလုံးတစ်လုံးဒါတော့သမတ်လို့ခေါ်တာသမတ်ဆိုရင်တော့ဆိုတာသူ့နောက်မှာဝိပမဆက်တော့ဘူးနော်ကတ္တနောက်မှာနှလုံးပေါင်းပြီးတော့နောက်တစ်လုံးမှမှာဝိပဆက်တယ်တိစ္ဆာဟောပြောင်းတိတာခွဲနေမယ်ဆိုရင်တော့ဝိပဆက်တယ်လို့ပြောနှလုံးပေါင်းထားတဲ့ဟာဆိုတော့မဆက်တော့ဘူးပြည့်စုံခြင်းလည်းရတယ်တဲ့သူခုနကဒုကြတော့ကြောင်းမြန်တော့ဒုကြတော့မတင့်တယ်တာမပြည့်စုံတာအခုကကြတော့သူကြတော့တင့်တယ်တာပြည့်စုံဘိက္ခာဆိုတာထမင်းပဲဘိက္ခာထမင်းပေါ်ဒါကိညာနဲ့တူတယ်။သူ့နဲ့ပေါင်းတော့သူ့ဘိက္ခာထမင်းဤပြည့်စုံခြင်း၁၆ပါနော်။ရှိရှိပြည့်ခြင်းအပိုင်းအားရှိရှိပြည့်ခြင်းအပိုင်းအားပြည့်နှံ့ခြင်းရောက်ခြင်းလိုလားခြင်းစသည်။ဂိသတိဆိုရင်ဂိသကတော့ပဲ။ဆက်လိုက်တဲ့အခါကျတော့ဒီဟာဖြစ်မယ်ရှိစုတွားခြင်းဆိုတော့လာဤလာဤဖြစ်သွားတယ်ဆက်လိုက်တဲ့အခါကျတော့အာဂစ္စရိလာဤဖြစ်သွားတယ်နော်ပပတဆိုတာတောင်းမယ်ဆက်လိုက်တဲ့အခါကျတော့ तू ကပိုင်းခြားပိုင်းခြားတဲ့အတိပဲတောင်းအထိမှတ်တမ်းဆိုင်တယ်တဘောအပိုင်းခြား
အာပါဏရောက်ရှင်းတယ်ဗရကတော့သွားတာပဲဗရသွားတယ်ခိုင်ခန့်တယ်လို့ဒီပြန်အာနဲ့ဆက်တဲ့ကကျတော့ရောက်ရှင်းဖြစ်သွားတယ်ရောက်ဤဖြစ်သွားတယ်အာပါဏတော့ရောက်ဤဒီအာကရောက်ရှင်းအတိတ်ပဲလေရအောင်လုပ်နိုင်တယ်ဆိုတော့နောက်ကင်ခာကလိုချင်ချင်းယုံမှားခြင်းလည်းရချင်းအာဆက်တဲ့ခါမှာအာကင်ခာလိုလားခြင်းအာဆက်လိုက်အာကလိုလားခြင်းအတိတ်ပဲလည်းရနောက်တစ်ခုကအတိအတိရဲ့အတိတ်ပဲကကျော်လွန်ခြင်းလွန်သွားခြင်းကဲလွန်အလွန်စသည်ရောစတိကတင့်တယ်ရူစာတင့်တယ်အတိစလိုက်တော့အတိရောစတိတာလုံးဤဒါတော့နားလည်ရတယ်အတိတော်မှလည်းဤကဖြစ်တယ်လို့ဒီပြန်အတိစလိုက်တဲ့အခါကျတော့လွန်၍ဖြစ်ဤအတိတော်လွန်၍ဖြစ်လွန်ခဲ့ပြီတော့ပြန်အတိတ်ပါနော်အတိတော်အတိတ်လွန်၍ဖြစ်အန္တဆိုတာအပိုင်းရှားတဲ့အတိကလွန်တယ်ဆိုတော့အစ္ဆန္တအပိုင်းရှားကိုလွန်ဤဥဒနာကလိမ္မာနဲ့ကျွမ်းကျင်တယ်လို့ထည့်ပြန်အတိထည့်လိုက်တော့အလွန်လိမ္မာဤဒါလည်းရိုးချမ်းပါရှေးကအတိကအလွန်ဥဒနာကလိမ္မာဤဗုဒ္ဓိကကြည်ပွားခြင်းအတိကအလွန်ပါနော်အလွန်ကြည်ပွားတယ်အပိကတော့ရှင်းမြောက်ရှင်းကဲ့ရဲ့ခြင်းရှင်းမြောက်တာနဲ့ကဲ့ရဲ့တာနဲ့ပြောင်းပြန်နှစ်ခုလုံးကိုအပိကပြောနိုင်မေးခြင်း question what တဘောမျိုးလဲအလုံးလုံးနိုင်နေတယ်ဒီအပိကဒီတော့မျိုးနဲ့မကအောင်စသည်မေရုံပြီးမြင်းမတောင်ကိုတော်လဲမေရုကမြင်းမပဲမေရုဆိုမြင်းမတော်တရတင်ကကိုကတော့နောက်ကပိလေးရဒီအပိဆက်ထတာမေရုံပိမြင်းမတော်ကိုတော်လဲဝိနိဝိစိတ်တော်ထိုးဖောက်၍ဣစေယတွားနိုင်ရဤမြင်းမတော်ကြီးကိုမှဖောက်ပြီးတော့တွားနိုင်တယ်ဆိုမြင်းမတော်ကြီးကိုဖောက်ဖို့မလွယ်ဘူးလို့ပြောတာအဲ့ဒါကြီးတော့မှဖောက်ပြီးတော့သွားနိုင်နေဆုံးအမြင့်မတော်ကိုရှိမှန်းတာဖြစ်မယ်တဲ့အဘိအမဂံပန္တိတကငါတို့ဤပညာရှိကြီးစဆုအပ်တော်ပညာရှိဒါဒီမှာအမကံစွာငါတို့ရဲ့ပန္တိပန္တိတကပညာရှိပန္တိတကပညာရှိတော့ကဆက်ဆုပ်တာဖြစ်တယ်အပိကသူကြည့်ဖို့သူဘာသာပြန်တာကြီးကြီးအပြင်ကဲ့ရတဲ့တော့လောရကိန်းနာဆင်ဒီလို့ပြောတဲ့သဘောဖြစ်မှာပါအဘိကရှင်းရောက်တာလည်းဖြစ်နိုင်တယ်၊ကဲရတာလည်းဖြစ်နိုင်တယ်။မေးတာကျတော့ဒီမှာဗန္ဒေရှင်ဘုရားရဲ့ဘိက္ခံစွမ်းကိုအဘိလဘိထရပါကိုဣလောရပါကိုဣလောအာဒီရမပါလို့ရှိရင်ဘိက္ခံစွမ်းကိုလဘိထရပြီလို့လည်းပြောရတယ်။လဘိထရပြီရှင်အပိထတဲ့အတွက်ကြောင့်အပိလဘိထရပါကုန်ဤတော့အပိရ question ဝါဖြစ်သွားတယ်နောက်တော့ကအပဆိုတဲ့စလုံးကကင်းခြင်းကဲ့ရဲ့ခြင်းချောင်းခြင်းချင်းစသည်မာနဆိုတော့ဒီမှာမာနစတသိက်မှာပါတယ်မာနနဲ့ဒီလိုပဲမာနစတသိက်
မာနရှိတယ်လို့တွေပြန်အပထဲတဲ့ခါကျတော့အပမာနောကင်းသောမာနရှိဒီအပလေးကကင်းတယ်လို့တွေပြန်နောက်ကမာနမာနမရှိဘူးဆိုတဲ့တွေပြန်မာနမရှိဘူးအပမာနတကအပကပ်ဘောဓဗ္ဗဆိုတာပရိတန်တွေလို့တွေပြန်ဓဗ္ဗဆိုတာပရိတန်တွေအပထဲတဲ့ခါကျတော့ပရိတန်တွေမှာကင်းသူအာဒီနေရာဘယ်နေရာစလုံးလဲတော့မသိဘူးသူရဲ့မူရင်းစလုံးရဆိုအပကပ်ဘောနတ်ပြပရိတန်တွေမှာကင်းသူယုံညံ့သောပရိသန်တွေနေခြင်းရှိတယ်။ကောင်းတဲ့နေရာမှာမနေရဘူး။ယုံညံ့တဲ့နေရာမှာပရိသန်တွေရှိတယ်။ဆောင်လွှဲခြင်းအဓိပ္ပာယ်ရတယ်နော်။ဆောင်ခြင်းအဓိပ္ပာယ်။ဝါဏိဇာကုံတယ်တို့ဒီအာယန္တိလာကုံကြီးပေါ့ဒါကတ္တဗုဒ္ဓကရိယာ။အဲ့မှာမှာတာလာယအပတာလာယဆိုတဲ့နေရာမှာတာလာယကဇေယလို့တွေပြန်ကင်းတဲ့အပကဆောင်လွှဲတာအပတာလာယကင်းတဲ့ကိုဆောင်လွှဲ၍ရေးတာကတော့လည်းဖူးဖူးဆန်းဆန်းရေးတာအပတာလာယကင်းတဲ့ကိုဆောင်လွှဲ၍အာယန္တိလာကုန်၏ဒီနေရာမှာပြောချင်တာဒီစလုံးမယ်တာလာဆိုတာဇေယျပဲ။နောက်ကဝိပဿနာတော့အာယပြောင်းတာ။တာလာယ။ကျင်းတဲ့ကိုဆောင်လွှဲပြီးအာယပြောင်းတယ်ဆိုရင်ဒါနာဝိပဿနာမဟုတ်တာဝိပဿနာ။တမာဝိပဿနာ၊တမင်ဝိပဿနာတခုခုပြန်။ဘာသာပြန်တာကတော့ကိုယ်ပေါ့နော်။အပဆိုတာကဆောင်လွှဲတယ်။အာယတိလာကိုကြီး20ကဥပရှင်းကတ်ရှင်းအနိကရောက်ရှင်းအသင့်အထက်၌ဖြစ်ရှင်းအလွန်စသည်တဲ့ဒါအကုန်လုံးသိနောက်ထပ်အဓိပ္ပာယ်တွေရှိနိုင်သေးတယ်နိတိတာဆိုတာထိုင်တယ်လို့တွေပြန်ဥပဆိုတာကကပ်ပြီးတော့ထိုင်တယ်လို့တွေပြန်အနိကထိုင်နေပါတော့ရှင်းကတ်ထားလည်းဖြစ်နေတယ်အနိကလည်းဖြစ်နေတယ်အနိကထိုင်နေအဲနဂရဥပနဂရံနဂရကမြို့ဥပကအနိမြို့ဤအနိအသင်ဆိုရတဲ့အဓိပ္ပာယ်ရအဲအသင်ဒါဒီမှာဥပပတ္တိတော်အသင်အားဖြင့်ဒီမှာလာပြန်တယ်ဥပအသင်ဥပဆက်တာနောက်ကပတ္တိမှာသူ့ရဲ့မူရင်းကတော့ဗရသွားပဲသိနေပါရင်ပတ္တိသွားခြင်းတော့မဟုတ်လဲရောက်ခြင်းဒါမှဒီရှိရဥပဆက်လိုက်တဲ့အခါကျတော့တော်လဲဆက်လိုက်တဲ့အခါကျတော့ဥပပတ္တိတော်အသင်အားဖြင့်လို့ဘာသာပြန်မူရင်းစကလုံးလေးတွေကိုရှေ့ကဒီ prefix ဆိုရဲအလုံး20ဥပဒနာဆက်လိုက်လို့ရှိရင်တစ်ခါတစ်ခါလည်းပြောင်းမသွားဘူးပြောင်းမသွားတာလည်းရှိတယ်သူရဲ့သူလာဆက်လိုက်တဲ့အတွက်ကြောင့်စကလုံးအားဖြင့်တော့ပြောင်းလဲသွားတာလို့ဆိုအဓိပ္ပာယ်အားဖြင့်မပြောင်းစကလုံးအားဖြင့်တော့ပြောင်းတယ်အဓိပ္ပာယ်မပြောင်းဘူးဒါမျိုးလည်းရှိနေတယ်ရှိကစလုံးဆက်လိုက်တဲ့အခါမှာအဓိပ္ပာယ်လည်းပြောင်းသွားတယ်ဗော။အဓိပ္ပာယ်ပြောင်းသွားလဲရှိတယ်။ဒါကစာမျက်နှာ182ပဲ။လဘတိရည်ရှိရပတိဆိုတဲ့ဥပဒါနာထည့်လို့လည်းရည်ပဲ။ဒါမှပြောင်း
သူရှင်မုန်းနေတဲ့တော့လားလဘတိပတိလဘတိအတူတူပဲလဘတိနဲ့ပတိလဘတိအတူတူပဲဘာတော့กว่าလဲဆိုစကလုံးတော့กว่าလဲအဘိဘေတူတယ်ဒါကြတော့ဝန္ဒာမိရှေ့အဘိမပိုင်ဝန္ဒာမိရှိကိုဤအဘိမပါလို့ရှင်ဝန္ဒာမိရှိကိုဤအဘိဝန္ဒာမိဆိုအလွန်ရိုသေးစွာရှိကိုပါဤအံဝန္ဒာမိဗုဒ္ဓံအံဗုဒ္ဓံဝန္ဒာမိငါဒီဖျားကိုရှိကိုပါဤအဟံတံဝန္ဒာမိငါတင့်ကိုရှိကိုပါဤအဟံတံအဘိဝန္ဒာမိဆိုရင်ငါတင့်ကိုအလွန်ရှိကိုပါတယ်အလွန်ရိုသေးစွာရှိကိုပါတယ်ဝန္ဒာမိရှေ့မှာအဘိထက်ရင်အဓိပ္ပာယ်ပြောင်းသွားတယ်ဒါကိုပြောတော့မွတ်မှန်တယ်လို့သုံးတာမူရင်းစလုံးရဲ့ရှေ့မှာဆက်လိုက်ပြီးမှဘာမှမထူးဘူးဆိုရင်ရှင်မုန်းတယ်လို့သုံးတာလဘတိယပတိလဘတိယဒါလိုလည်းဖြစ်နိုင်တယ်ရှေ့ကစလုံးလေးဆက်လိုက်တော့ပုပ်ကိုရှင်ရယ်ပေါ့နော်ပုပ်တော့သူကရှင်မုန်းလိုက်တာပေါ့သို့တော့ဘာမှတော့မထူးဘူးအဲဝန္ဒာမိကြတော့အဘိဝန္ဒာမိဆိုရင်သူအဘိဘေဘာပြောင်းသွားအနက်ကိုပါရှင်မုန်းလိုက်တယ်ပြင်စင်တာကြတော့ရောင်းမြန်ကိုဖြစ်သွားတယ်ဒီမှာကမှုသွားတယ်ကမတိသွားရှေ့ရအားထဲတော့လာဤဖြစ်သွားတယ်ဇီကအောင်နေတယ်ရှေ့ရပရာဆက်လိုက်တဲ့အခါကျတော့ဆုံးနေဖြစ်သွားတယ်အဲဒီဥပဒနာပုတ်20မူရင်းဗတ်ကိုဆက်လိုက်တဲ့အခါမှာဗတ်ပဲဖြစ်ဖြစ်နောင်းပဲဖြစ်ဖြစ်ပေါ့အဲဆက်လိုက်တဲ့အခါမှာကြောင်းမြန်ဖြစ်ခြင်းဖြစ်သွားမယ်ဒါမှမပြောင်းလဲပဲအတိဘယ်အတူတူဖြစ်ခြင်းဖြစ်မယ်ဒါမှမဟုတ်လေအတိဘယ်ပို၄နဲ့ရှင်၄နဲ့သွားမှာ၄နဲ့သွားနိုင်တယ်ကြောင်းမြန်ဖြစ်သွားနိုင်တယ်မပြောင်းမလဲဒီတိုင်းပဲနေနိုင်တယ်အဲ့လိုမျိုးအဲစကလုံးတွေရဲ့ရှေ့ကနောင်းရဲ့ရှေ့ကအဝတ်ရဲ့ရှေ့ကပုတ်ကပ်ပြီးတော့ဆက်လိုက်တဲ့စလုံးတွေကိုဒါဥပဒါရပုတ်လို့ခေါ်တယ်ဘဝပုံသေးပဲဒါ20ပဲဒီကြမှာပို့နာရောကနိပတ်ပုတ်နိပတ်ပုတ်ကြတော့အစမှာဝကြဝကြနဲ့ကံပြီးတော့ပြောတာနော်ဟိုဥပဒါရတော့ကတော့စကလုံးလေးနဲ့တွဲကတ်တဲ့ဟာဆိုတော့နောင်းနောင်းနဲ့တွဲဆက်တာကရိယာနဲ့ဗတ်နဲ့တွဲဆက်ပြီးတော့နေမှာကပ်ပုကပ်ပြီးတော့နေမှာနိဗ္ဗာန်ပုံကြတော့ပုကပ်ပြီးနေတာလည်းရှိနေတော့တိတ်များသွားပြန်ခွဲနေတာများဝက်ကြထဲမှာသူကိုယ်တိုင်ရက်တည်ပြီးတော့နေတယ်အဲ့တော့နေတဲ့ခါမှာအစမှလည်းရှိနေတယ်အလယ်မှလည်းရှိနေတယ်အဆုံးမှလည်းရှိနေတယ်အဲ့ဒီဥပဒါရပုတ်နိပတ်ပုတ်ပေါ့ရှေ့ကပြောခဲ့တဲ့20ရာဥပဒါရပုတ်အခုပြောမယ့်ဟာကနိပတ်ပုတ်အဲ့ဒီနှစ်ခုလုံးကိုအပြားရလို့လည်းခေါ်အပြားရဆိုတာကဥပဒါရပုတ်နဲ့နိပတ်ပုတ်ကိုပြောတာဘာလို့အပြားရခေါ်လဲဆိုရင်ပြောင်းလဲမှုမရှိဘူးတဲ့ဗရာရီကပြောင်းလဲတယ်ဆိုရင်ပုရိသကပြောင်းလဲတယ်ပုရိတော်ပုရိသဘောပုရိသပုရိသအဲ့လိုမျိုးပြောင်းတယ်နောက်ကတိဝိပတ်ဆက်တော့ပုရိတော်ရောဝိပတ်ဆက်တော့ပုရိသတာဝိပတ်ဆက်တော့ပုရိတ္တာသူကပြောင်းဝိပတ်ပြောင်းရင်သူကပုံမှန်ပြောင်းသွားအဲ့တော့ဒီစလုံးတွေကြတော့ဝိပတ်မဆက်ဘူးမဟုတ်ဆက်တယ်သို့တော့မပြောင်းလဲဘူးအတိဘယ်အဖြစ်တော့အဲဒီပြောင်းပြီးတော့ဘာသာပြန်ကောင်းပြန်တယ်ပုံစံဘာမှမပြောင်းဘူးအဲမှသူကလိန်၃ပါးဝိပတ်ခုနှစ်တွယ်နှင့်ဆက်တွယ်တော့လဲရုပ်မူလရုပ်အတွင်းအနေထားမပြောင်းဆဆိုတဲ့စလုံးကဆပီးဆိုတဲ့စလုံးကပီးပဲခုနကပပရာဆိုတဲ့အရာလေးဒီတိုင်းပဲ
तू आ रहा न्याय ही लेना निभा बोले ना दे सो आप क्या सीख रहे हो यार था का बेंस में क्या है ना दे था क्या सीखो इलोटे भी है अभी मैं क्या सीखो ना दे था क्या सीखो कदाबो में बाव कदाबो का ठे में से डो में तें डोली क्या सीखो मैं सुनागा ना को Nago, the widow of Mago, the widow of Mago's one, the widow of my season. Not the tap, she's eagle. She a martineca jarro, but yes, he bagone. And I got business me in it. And do the manas and idea come to a carata machine machine. In slicing the volume of your wine, but yes, Ivane, piano, something. Do yes, I don't know. Oh, I'm Jimmy. See, my God, about you. Labido, what you want to do? See, my God, about so long, my Lula. Who could you be a day? I come and Nabi Yawa. Laza not the meeting. Nabi Yawa, the car. Who could the door also be on? Labido, see, my God, about a drama. เดี๋ยวสิได้เลยยิ่งขนาดอะไรเช่นมากระทำดีก็มาลัวไอ้มาดูนะมามามาบันดีนาเดชะดูกูดูเบี้ยบ้างกูดูเบี้ยบ้างกูดูโลกมันเบี้ยบ้างดามาซีเซนียามกูดูโลกมันยามซีเซนียามาโมไอ้เรื่องนี้มาชอบทาร์มามาบันดีนาเดชะบันดีเช่นเพียร์ว่าอารมณ์ก็ขอละนาเดชะก็รับไปมาเนี่ยป้องอะไรกันมา ตามนี้เด็ดบอกไม่ได้หรอกเดี๋ยวสิบ้างกูเนี่ยบ้าเลยส่วนแล้วกันบอกมาเดี๋ยวพี่รออีกสิ่งอื่นอ่ะดีเด้งอะไรมาเบื่อจังนะมาเบื่อจังนะมาก็ดีมาชีสออกมาดีดีแต่นี่แบบบอกไหมนักเรียนเด็กไปยังอังกฤษสามารถโน่นได้ดูไหมมาน่าน่าสนใจแต่นี่แบบบอกไหม อีกหน่อยมาเอาตัวนี้ไปบอกดีว่าใจสั่นอะไรดีเนี่ยมีนี่ฮอลล์ตัวตามมิชชันเดบิวต์นะดีน่ากับตามมิชชันเดบิวต์ชาวเมียนเดบิวต์นาเดียท้าวตัวกรีนเนี่ยด้วยไปเป็นอย่างนี้ดีด้วยกันนี่นะมูด้วยแต่เสียมันนี่นะที่นาเดียท้าบ้านพี่น้องเราตัวดีเดบิวต์สั่งจะมีเบี้ยวละไม่เสียสิบาท แต่นอกจากคู่กันข้าวจะมาที่นาโต้ข้าวกันกระดาบุที่นาโต้ที่นาโต้ใส่ยันดาดีโรดีเบียนที่นาโต้ยันดาที่นาโต้ยันดาเวลาที่เสร็จพอเพียงเราที่นาโต้ยันดาดีเราสมัยก่อนฮอดีพี่ บาปชิดาเลยส่วนตัวบีบัสลูชันสับเจนคู่บ้านคินาโตยังฮันดาดีอุเบกขะก็เลือดลูชูดีอุเบกขะก็วะเนาะพี่เรามาเอวาวะแต่เอวาเลยมาเกลี่ยเราเปล่าเนาะคอนทราสต์เซนโลไรครับแต่สับไปเนาะคินาโตยังฮันดาดีแต่สับเจนเลยที่มาเลยอุเบกขะก็อุเบกขะอยู่ดีเลือดลูชูดีพอดี บางคนเลยสิวิตีสิวิตาสันเดชนาบุญสิวิตาเดชินจินตัวเวทวัตถุเมืองนี้เปล่านะนักเมรณะกาตีจินตัวเวทวัตถุเมืองนี้เปล่านะนักขีณาตัวยันดาตีสัมเจสิวิตีเดชินจินนักผู้เป็นก็เลือดชุดดีพอดีพีขีณาตัวยันดาตีเมรณะตีจินนักผู้เป็นก็เลือดชุดดีพอดีพีอะไรเอาเปล่าอีกนะ พี่เรามาที่มานิพพานเทปปนะที่มาเลเอวา
ပဏလေးကပဏလေးဆက်လိုက်တဲ့အခါကျတော့ကဗမာပြန်တော့ကပါဆန့်ကျင်ဘက်ကိုပြောတာပါရှေ့မှာတော့ဘာပြောလိုက်မလို့သူ့ရဲ့မူရင်းမှာစဉ်းစားကြည့်မယ်ဆိုရင်ယဟန္တာမဟုတ်သေးဘူးပေါ့ပုရုဇဉ်ပေါ့ပုရုဇဉ်ဆိုလို့ရှိရင်သေတာနဲ့အသက်ရှင်တာပေါ်မှာဥပိ္ပခာမပြုနိုင်ဘူးသေမှာတော့ကြောက်ပါတယ်အသက်ရှင်လို့ရှိရင်ကြောက်တယ်ပေါ့သေမှာဆိုရင်ကြောက်တယ်ယဟန္တာကြတော့သေတာနဲ့ရှင်တာပေါ်မှာအတူတူပဲဘာမှပြဿနာမရှိသေခြင်းနဲ့ရှင်ခြင်းပေါ်မှာအတူတူပဲအဲ့ဒါကိုပြောတာခိနာတဝောပဏယဟန္တာတိကသူတို့ဘာသာပြန်မှာဇီဝိတေဝဒဝါလက်တာနိပါတ်ဘုံအသက်ရှင်ခြင်း၌တော်၎င်းဖြစ်စေမရဏေဝသေခြင်း၌တော်၎င်းဖြစ်စေပေါ့အသက်ရှင်ခြင်း၌ဖြစ်စေသေခြင်း၌ဖြစ်စေဥပိ္ပကောဝါမုံရှင်းမပြုလေးလူရှုတည်တာဟောတိဟိအဲဒီမှာပဏ္ဏရောဤဝါရောနိပါဘုတ်ပဏ္ဏကစန့်ခြင်းမဲ့အ내ပေါ့နော်ဟိုရှေ့ကစာပိုက်ကပုဖုဇဉ်ကြီးအကြောင်းပြောတာဖြစ်ကောင်းဖြစ်နေဒါဟို grammar ဆိုတော့တဏှာနဲ့ဆွဲယူလိုက်စန့်ခြင်းမဲ့အ내ပေါ့နောက်ကဧဝါကပိုင်းခြားကန့်သက်ရှင်ဥပိ္ပခာပြုတည်တာဆိုတော့မပြုဘဲမနေဘူးပြုတယ်ပေါ့ဥပိ္ပခာပြုတယ်ပြောတာဒီမှာပဏ္ဏကဝကြရဲ့အလဲပေါ့အလဲလောက်မှာဧဝကလည်းဝကြရင်အလင်းမှာနောင်နာတော့ရောက်ပါဘူး။လုံးဝအစအိပ်ပုတ်ပေါ့။သူကဒီမှာသူကပြောချင်တာအစအလဲဆုံးဆိုတော့ဒါကြတော့လုံးဝအစ။ဒါကြတော့အစမဟုတ်ဘူး။အဆုံးလည်းမဟုတ်ဘူး။အလဲလို့ပြောမှာ။နောက်တစ်ခုကြတော့သူကအဆုံးကပေါ်ပြန်။ပုံညာကရဏံပုံညာကကောင်းမှုကရဏံပြုခြင်းသည်။ဟိထဲတော့ကောင်းမှုပြုခြင်းသည်အဟိရဏနိဗ္ဗာန်ပဲဣဒါကဤဘဝ၌လို့ထည့်ပြန်စေဝစဒါရဲ့နိဗ္ဗာန်တွေပဲဒုက္ခမေဝမှာဒုက္ခံဧဝဒီဧဝလေးကနောက်ဆုံးတဲ့ကဒုက္ခံဧဝဒီဧဝလေးကိုတာလို့ဘာသာပြန်တယ်ဘဝနဲ့တူပဲဘောနော်အဲ့ဒီမှာသူလည်းနိဗ္ဗာန်ပဲဒီသင်္ကသာမှာသူပြောနေတာဒီမှာဧဝနိဗ္ဗာန်ဒီဝကြရဲ့အဆုံးကနေ၍သူအဆုံးမှနေတာသူ့နာမှာဘာမှမရှိတော့ပဉ္စကန္တရှင်ဆိုတာဗမာလိုဘာသာပြန်တော့ဒုက္ခချမ်းသာတွေဧဝကတချမ်းသာကိုဖြစ်စေနိုင်တာဗာလဲဆိုလို့ရှိရင်ဗာလာပြန်တဲ့ကံမှာဟိဒါလည်းနိဗ္ဗာန်ပဲသူကတော့အလင်းမှာပေါ့နော်ဒါလည်းစေဝကလည်းနိဗ္ဗာန်ပဲအလင်းမှာပဲစကလည်းနိဗ္ဗာန်ပဲအလင်းမှာပဲဒါနောက်ဆုံးပဲဧဝဒါလည်းနောက်ဆုံးမှနေဗာလာပြန်ဟိမှန်ဤပေါ့ရှိရတော့ဇာဇလာရှိမှရရှိတာပေါ့ဒါကဂရမန်နဲ့ဆက်ဆက်တဲ့အောင်ထုတ်ပြန်တာဟိမှန်ဤသူစကားတဲ့ဆိုပုံညာကရဏံကုသိုလ်ပြုခြင်းသည်ပုံညာကကုသိုလ်ကရဏံပြုခြင်းသည်ဣဒ္ဓဆိုတာဤဘဝဣဒ္ဓစေဝက၎င်းပေါ့နော် AND နဲ့တွင် AND ဣဒ္ဓစေဝဤဘဝ၌၎င်းတံပရာယဆိုတာနောက်ဘဝကိုပြောတာတံပရာယိစတမိန်ကလည်းတွေ့ထုတ်ပြန်နောက်ဘဝနဲ့၎င်းဒုက္ခမေဝချမ်းသာကိုဖြစ်စေနိုင်သည်တာဘုဒ္ဓဘာမဒီဘဝမှာလည်းချမ်းသာကိုဖြစ်စေတယ်နောက်ဘဝမှာလည်းချမ်းသာကိုဖြစ်စေတယ်ဧဝါလေးနဲ့ထင်တော့ဖြစ်စေနိုင်သည်တာမဖြစ်စေနိုင်တာမဟုတ်ဘူးလို့ပြောတာဒါကနိဗ္ဗာန်ဆိုတာဘယ်လိုမျိုးစားလဲပေါ့နိဗ္ဗာန်ဆိုတာ
မပြောင်းလဲသူ့နောက်ကတော့ဝိပက်ကရှိအမျိုးမျိုးရှိနိုင်တယ်ခုနှစ်မျိုးလုံးရှိနိုင်တယ်တို့တော့ဟိုဂိုင်းပြေးတယ်လို့ပြောပြီးတော့ပြောင်းမှာမဟုတ်အဲရုပ်ပုံစံလေးကပုံသေးပဲနေတယ်အင်္ဂလိပ်စလုံးလို့ပုံသေးပဲနေတယ်အင်္ဂလိပ်စလုံးကလည်းပုံသေးပဲလို့ဝိပက်ကဟိုကနေရောမသွားစကလုံးနဲ့ရောမသွားအဲ့ဒါပဲဒီနိပါတ်ပုတ်ဥပဒါရပုတ်နိပါတ်ပုတ်တွေကဝိပဿနာပြင်းနဲ့ပြောင်းမသွားအောင်အញ្ញံသူ့အပြားရလို့ခေါ်တယ်ပုံမပြောင်းပုံမပြောင်းဆိုတာပုရိသောပုရိသာလို့မပြောင်းစိတ်တန်စိတ်တွေစိတ်တန်တွေလို့မပြောင်းအဲ့ဘယ်မှာနေမှာလဲဆိုရင်တော့အစမှာလည်းဖြစ်နေတယ်အလယ်မှာလည်းဖြစ်နေတယ်အဆုံးမှာလည်းဖြစ်နေတယ်ဒါဝကြကိုပြောတယ်ဝကြရဲ့အစအလယ်အဆုံးသုံးမျိုးမှာဖြစ်နေတယ်ဘယ်အဓိပ္ပာယ်လဲဆိုတော့ခုနဟောလိုပဲဟိုကြက်ထားမှရအောင်ပဒိယကနာလို့ဥပဒါရလို့အများကြီးတော့မထွက်ဘူး။အဲနာဆိုတဲ့စလုံးရဲ့နောဆိုတဲ့စလုံးမာအလံဟလံမမဟုတ်။ဒါရဲ့ညင်းပယ်တဲ့နိဗ္ဗာန်။အင်္ဂလိပ်စာမှာ not နဲ့ဒီမှာအထကြတော့အရှားမဲ့ထုံမတပါသုံးမဟုတ်။သူကထုံမတပါအထူးအဝေဝေစင်စစ်ဧကံအမှန်အားဖြင့်စင်စစ်ဓမ္မဝင်ဧကံအမှန်အားဖြင့်တေယတိတံအဲ့ဒါဘယ်နည်းနော်အဲ့ဒါဘယ်နည်းထွာဘယ်နည်းအတ္တိရှိကုန်ဤတက္ကတက္ကောင်းဤဒါဇတ်လို့သုံးတဲ့နိဗ္ဗာန်ရဲ့အတ္တိရှိကုန်ဤတက္ကတက္ကောင်းဤသမန္တာထဲဝန်းကျင်ဖြစ်တာအဥပရိအထက်ဒါကမုဟုတ်တတမှုဟုတ်တခဏမြဤတိထိုးကြောင့်အဲဤတွင်ပြီးပြီကြီးသွားပြီဆိုလို့ရှိရင်ဣတိဆိုတာစလုံးလေးနဲ့ပြီးပြီလို့ပြောတာဣတိကြီးပြီလို့ပါလာပြန်တယ်အာအဲဤတို့တရားတော့ဤတို့နောက်ကဟူ၍ဒါစလုံးပေါင်းမှန်းဤတို့တစ်ချောင်းပိုက်ဟူနဲ့ရွေ့ရပေါင်းရမှာဟူ၍တစ်ချောင်းပိုက်ဟုတ်တစ်ချောင်းပိုက်အဘိဝနာမညာလည်းမသိတန်ရာဤပေါ့တွားရမလားမတွားရဘူးလားအဲလိုမျိုးမသေးစားမရေရာတဲ့ခါမှာသုံးတာအဲကဗမ်နဲ့တွဲသုံးတာအဘိဝနာမစလုံးကတော့တိတန်နေတာပေါ့ဘာသာပြန်တဲ့ခါမှာဗမ်နဲ့တွဲပြီးတော့ဘာသာပြန်အာမဗန်းဒီမှာပါတယ်အာမတာဓုကောင်းပြီအေးအေးကောင်းပြီအေးအေးเออ yes we gonna อ่า yes are yes กังสาบิอเกยล้วยปาบิอีตัวแล้ว van เนี่ยเปรนะกริยาเนี่ยสิจาเนี่ยมากริยาบ่อเกยล้วยซาบาบิอเกยล้วยตั้วบาบิกูก็สะสุ่งชินอธิบายสิกูอห้อก็อั้นอ้อได้คําน่ะตรงนั้นอห้อวะตะเออแล้วအာဟောပဲရှိသွား။တိရဆိုတာအစဉ်စကားကြားဘူးဒီကသူ့ကိုတိတန်ပြန်တခါတချို့အရင်နဲ့တွဲပြန်တော့တဲ့ပဇတ်ပါ။ခစ္စတိကိရာသွားတဲ့နာနာပုထုနာနာရဲ့ပုထုရဲ့အတိအရှာလို့ပြန်ဝါစာပေါ့ကြာ။ဥဏတဖန်ဧဝတာတာလင်ပင်လင်ဇာဝအကျဉ်းများလောတာဝထုံများလောနမောအကတန်းနေတော့နဲ့နမောရှိဖို့ခြင်းဒီစသည်လို့ဖြစ်ကုန်အတုဖြစ်ကုန်အာဒီမှာပြောတာကတော့24ပဲရှိတာဟောနိဗ္ဗာန်ဘုရားဒါနည်းနည်းလေးပဲပြတာနိဗ္ဗာန်ဘုရားဒီတဲ့မကအများကြီးရှိဥပဒါရဘုရား20ပဲမကျော်ဘူးသူပြထားနေရတဲ့မကျော်ဘူးဒီနိဗ္ဗာန်ဘုရားဒီမှာ24မကဘူးအများကြီးရှိတယ်တဲ့ဘယ်လောက်များလဲဆိုတော့သိကြရပြောထားတာမတွေ့ဘူးစသည်လို့ဖြစ်ကုန်၏ဒါမှဥပရိဆိုတာနိဗ္ဗာန်ဘုတ်ပဲဒီမှာတာမီကာရကဆိုတာပိုင်ဆိုင်မှုကိုပြတဲ့စတ္တိကိုဆိုတာပုရိတ္တဆိုတဲ့စလုံးမျိုးအဲ့ဒါကိုတာမီကာရကလို့ခေါ်တယ်ပုရိသဆိုင်ယောက်ျားပဲနောက်ကတဆက်တဲ့ခါမှာ
ตาနှလုံးဖြစ်သွားတယ်ဗျာตาနှလုံးဖြစ်တော့ตาနှလုံးအပေါ်အောင်မပူဘေးရောက်ဘေးလိုက်ပူတဲ့ခါကျတုံးခွင်းဖြစ်သွားတာပုရိသတ္တယောက်ျားဤဥပရိကအပေါ်မှာလို့ဒိဗေယပါဠိစလုံးသုံးတာကဤအပေါ်မှာလို့သုံးမှာဆိုတော့သူနဲ့တွဲတဲ့စလုံးမှာတဝိပဿနာရောကကသစ်ပင်တကဤဥပရိကထနဲ့ရောကတဥပရိသစ်ပင်ဤအပေါ်မှာဒီမှာသစ်ပင်ဤအပေါ်မှာရောကတဥပရိတကုနောဟောတိတကုနောငှက်တိဟောတိရှိဟောတိဆိုဘယ်အစ်စွန်ဟောတိရှိတကုနောဟောတိသစ်ပင်ပေါ်မှာရောကတဥပရိဥပရိယပေါ်မှာသူ့ရဲ့ကြောင်းများဟစ်ထားအောက်မှာအောက်မှာလဲသူဟာဤအောက်မှာလို့ပဲရေးမှာပဲဒါကြောင့်ရောကတဟစ်ထားရောကတတိပင်ဤဟစ်ထားအောက်မှာအောက်နိုင်တယ်အောက်မှာအောက်နိုင်ဓာရကကိလန္တိဒါကနေရာပြတာပဲရောကတဥပရိနေရာပြရောကတဟိတနေရပြန်ပြီးတော့မှတကုနော subject ဟောဒီဗတ်ဓာရကကလေးတို့ဒီကီလန်ဒီကစားကုန်ဒါ subject ဗတ်ပုရေနဲ့ပုရတော်ကနိဗ္ဗာန်ပဲရှေ့မှလို့တည်းပြန်တယ်သူကလည်းနေရပြန်တာနေရပြတဲ့စလုံးရဲ့စလုံးမှာသူကဟိုတာနဲ့ပဲကြီးတယ်ပေါ့ဘယ်လိုမှတ်လို့ရရရောကတဂေဟပုရေဒါကပုရတော်ကိဟတအိမ်ပူရတော်ရှင်နဲ့အိမ်ရှိမှာအိမ်ရှိမှာဒါနေရာပြတာပဲဒီဟတပုရိအိမ်ရှိမှာနောက်ပြီးတော့မှ subject ရောကောဟောဒီတစ်ပင်ရှိတယ်ရောကောတစ်ပင်ဒီဟောဒီရှိဟောဆိုဟောဒီကရှိတယ်ဖြစ်တယ်လို့အဓိပ္ပာယ်ရရှိနဲ့နောက်ကကြောင်းမြန်ပါလို့ပေပုရိပိစ္ဆာပူရတော်ပိစ္ဆာတော်ပိစ္ဆာပိစ္ဆာတော်နောက်မှာဒါလည်းဤနောက်မှာပဲတော့ဝိဟာရတပိစ္ဆာပိစ္ဆာတော်ကျောင်းဤနောက်မှာဝိဟာရတကျောင်းဤပိစ္ဆာပိစ္ဆာတော်နောက်မှာတာမဏိရာဟွန်တိတာမဏိရာကိုရင်တို့သည်ဟွန်တိရှိကုန်၏ကျောင်းဤရဲ့နောက်မှာကိုရင်နေရှိတယ်တကသမိပေတန်တိကေအနီးမှာဒူရေအဝေးမှာအနီးအဝေးပေါ့အနီးအဝေးဆိုတဲ့စကားလုံးမှာလည်းဗမာစကားမှာအနီးအဝေးပေါ့ပါဠိမှာတမိပေတန်တိကေဒူရေသူနဲ့တွဲတဲ့စလုံးမှာနေရာရဲ့နာမည်ရဲ့နောက်မှာသာဝိပပဲဆက်ဤနာမဘောစဉ်းစားမယ်ဆိုရင်ဤအပေါ်ဤအောက်ဤရှိဤနာဘယ်လိုပဲသုံးတယ်ဤအနီဤအဝေးပေါ့အဲငကရတတမိပေဟောလေတန်တိကေညောဤအနီးမှာမနုဿဝတ္တန္တိညီစားကုန်လူများမနုဿလူတို့ဒီဝတ္တန္တိနေကုန်ဒါကတ္တတာကရိယာငကရတဒူရေငကရတမျိုးဤဒူရေအဝေးမှာအဝေး၌ခိတ္တာနိဟွန်တိလေတို့ဒီရှိကုန်ခိတ္တာလေစိတ်တနဲ့တူတော့ခိတ္တာနိသမိပအနီးဒူရအဝေးဈာရေကမနီမဝေးမှာကျွန်တော်အာဝိဒူရေအမကံဂေဟတအာဝိဒူရေအမကံငါတို့ဤဂေဟတအေဤအာဝိဒူရေမနီမဝေး၌ခောနာနွားတို့ဒီတိဏ္ဏမြက်ကိုခရတိစားကုန်ဒါဒီအုပ်စုကနေရပြနေရပြတဲ့စကားလုံးဒါခောနာက subject တိဏ္ဏက object ခရတိကကရိယာနွားတို့ဒီမြက်ကိုစားကုန်အရကအန်တော့အတွင်းမှာအတွင်းအပြင်အကြားပေါ့သူလည်းဤနေပဲစကားပြောတယ်ပေါ့နော်ဤအတွင်းဤအကြားဤအတွင်းဤအပြင်ဤအကြားဘယ်လိုသုံးလဲအဲမတော့မြို့ဤအတွင်းဆိုရင်ငကရတအန်တော့မြို့ဤအတွင်း၌ရယောယန္တုဒုတိနဟွန်ဒီမရှိကြပါဒါ negative ပေါ့နဖြုတ်လိုက်ရင်တော့ရှိပုံရယောယန္တုဆိုဒီဟွန်ဒီရှိပုံနဂရန္တဗဟိ
ဘိယပြန်ပ၌လို့တည်းပြန်မြို့ယပြန်ပ၌အရယောယံသူတို့သည်နာဟွန်တိမရှိကြပါအန္တရာကြနိုင်ဘူးဇွာနှင်ရွာတို့ရဲ့ကြာဆိုဒွေနံကာမနံဒါကတော့ဒီဒွေဒွိယနှစ်ပေါ်နံကအာနဝိပါစရဏကာမကယွာအာနဝိပါစရဏကာမနံဒွေနံနှစ်ခုသောကာမနံရွာတို့ဒွေနံကာမနံဇွာနှင်ရွာတို့အန္တရာကြနိုင်ဒါနေရာပြဇွာနှင်ရွာရဲ့အကြမှာသိရှိတဲ့နေရာပြပြီးတော့မှဧကနတိအဟောတိဧကတခုသောနတိမြစ်တိဒါကတ္တဘုတ်နတိမြစ်တိအဟောတိရှိသူ့မှာသင်္ချာထဲတော့ဧကတခုသောနတိမြစ်တိမြစ်တမြစ်တိအဟောတိရှိခဲ့တယ်ဒါအတိတ်ကလေးရအဒီမှာထားလိုက်အောင်ဖတ်စာသွားစာမျက်နှာ6ရောက်ပါတယ်ဒီမှာပဝိတ္တိန်တုပဝိတ္တဆိုဝင်တယ်လို့တည်းပြန်ဒီမှာပရဝိရင်ပဝင်တယ်ဒါအတိတ်ကရိယာအုံကနေမှအိမ်တိပြောင်းလာတာဝင်ခဲ့ကုန်ပြီလို့တည်းပြန်အရှိဆုံးကတေကစัจကျင့်ပဲတေထိုသူတို့ဒီဘောထိုသူတို့ဒီဆိုတာဒီညမှာယဟန်တော်တွင်တေထိုယဟန်တို့ဒီပဝိတ္တိဝင်ခဲ့ကုန်ပြီဘယ်ဝနာလဲဆိုအန္တောကံဒါနိဗ္ဗာန်ပဲကာမကဇွာပဲသတိတင်ကသူအန္တောကံဇွာတွင်သူပဝိတ္တိဝင်ကုန်ပြီဝင်ခဲ့ကုန်ပြီတေထိုယံတွေထေရံထေရကမတိတိတိတံထေရမတိကိုခမာပိတဝံတီးခံစေ၍ခမာကတီးခံတာပဲရေချနဲ့ပေးရစေတွားကား၍တီးခံစေ၍ဆရာတော်ကြီးဟိုစကားစနေပြောပြီးတော့တီးခံတဲ့ဇွမ်းရှိအောင်ပြောပြီးတော့တက်တာရအောင်ပြောပြီးတော့ရွာထဲကိုဆုံးခံကြွားမနုဿာတိဒိဋ္ဌဝံနိတိတာပိတဝံဘိက္ခံတတဝံကိဉ္ဗန္တိအယနာကမနကာရောပညာယတိတိဒါကquotation ထဲမှာရှိတာပါနော်ဒါတိတ္တ sentence ပဲမနုဿာသူတို့ဒီတေထိုယဟန်တို့ကိုတေထိုတို့ကိုပဲသူရတဲ့ဒိဋ္ဌဝံမြည်၍နိတိတာပိတဝါထိုင်စေ၍နိတိတာကထိုင်မယ်ရေရှားတဲ့ပေရစေတွာက၍ထိုင်စေ၍ဘိခံဘိခာကဆွမ်းတိရတင်ယကံပုကိုဆွမ်းကိုဓာတဝါပေး၍ဘုန်းကြီးနေကိုနေရာမှာထိုင်ခိုင်းနေနေရာပေးတယ်ပြီးတဲ့ခါမှာဆွမ်းလောင်းတယ်ပြီးတဲ့ခါမှာလည်းရှောက်ထားတယ်လူတွေကယဟန်တော်တွေကိုလျှောက်ထားတယ်ဗတ်တော်ကမြုပ်နေမှာပါဘယ်လိုလျှောက်ထားလဲဆိုဒီတိုင်းနဲ့ဒီကော်မာတွေကအတိုင်းလျှောက်ထားတယ်လူတွေကယဟန်တော်တွေကိုလျှောက်ထားတယ်ကမနာကာရောဆိုတာကတောအံ့တော်အရှင်းရံဒီကမနာကသွားတာအာကာရအရှင်းရံတောအံ့တော်အရှင်းရံရှင်းကအရဆိုတာကယဟန်တော်တွေကိုပြောတာနာကဝိပဿနာအယနာနောက်ကနိုင်ငံရှိရအာအာပြောင်းအယနာအယနာအရှင်အဝိကမနာကာရောသွမ်းတော်အရှင်ယံဒီကမနာကာရောဆိုတာဒီခยีသွားမယ်လို့ပြောတာခยีသွားမယ်ပုံစံခยีသွားမယ်အရှင်ယံဒီပညာယတိကိ
ထင်ရှားပါသလိုဒီကိန်းက question what ဒီမှာလာပေါင်းစားတဲ့ဒါကပညာယတိကထင်ရှားကြီးပုံပေါ်နေတာပေါ့နော်ကိန်းနဲ့ပေါင်းတော့ထင်ရှားပါသလိုရှင်ပြားတို့တွားစရာလားစရာရှိကလားလို့မေးတာဣတိတို့လျှောက်ထားပြီကမဏကာရောဂကကတ္တဘုလို့ပြောတာပညာယတိကကရိယာဒီကိန်းထဲတော့ question what ဖြစ်သွားတယ်ကိန်းမပါဘူးဆိုရင်ထင်ရှားဤကိန်းပါတော့ထင်ရှားပါသလိုစကားတော့ဝိဝိုက်တာရှင်သာတို့ခီးသွားစီရန်ရှိသလိုလို့မေးတယ်အဲစကားတွေကပြန်ပြေအာမဥပဒကာဒါအာမဆိုနိဗ္ဗာန်ပဲဟုတ်လားဟုတ်ရအာမဥပါဒကလူတွေကပြောတော့အာမဗန်းဒီဒါဘုန်းကြီးကလူတွေကိုပြန်ပြောတော့အာမဥပါဒကဥပါဒကဥပါဒကတို့အာမအေးအာမကနိဗ္ဗာန်ကိုကနိဗ္ဗာန်ထဲမှာပါဥပါဒကအာလောကဘာလဲဆိုတာတထာရံဓာတုကာမမာတိအာမမာဣတိတထာရံမြတ်စွာဘုရားကိုဓာတုကာမဖူးမြင်ခြင်းကအလိုရှိကုန်သည်အာမဖြစ်ကုန်၏ဒီမှာဓာတုကာမမှာကာမအမဣတိဣတိဓာတုကာမဓာတုဆိုတာဖူးမြင်ခြင်းကတော်တယ်ဗျာကာမကအလိုဖူးမြင်ခြင်းကအလိုရှိကုန်သည်ကာမအာမဖြစ်ကုန်၏ဒါက verb ပဲ subject ကမြုပ်နေတာ main ရန်အာမကမကနေမှမဖြစ်နေတာအာမဖြစ်ကုန်၏ we are တိုင်းပဲဒီကောင်အာပဲအာမဖြစ်ကုန်၏ဒါအာဒုတိယ subject ကဒီထဲမှာမပါဘူး we ဘာဖြစ်လာလဲဆိုရင်ဖျားကိုဖူးမြင်ခြင်းလားအလိုရှိတာဖြစ်တယ်ပေါ့ဖျားကိုဖူးခြင်းလေဣတိတို့ဟိုပြောတယ်ပေါ့နော်တကားလေးကိုပြောတယ်တေပုဏ္ဏပုဏ္ဏယာစိတ်တော်ဟာကမဏဆန္ဒမိဝညတ်တော်ဟာအနုကန္တော်ဟာပရိဒေဝိတ္တဝါနိဝတ္တိန်တုတေက subject ပဲတေထိုပုဂ္ဂိုလ်တို့ဆိုတာဒီနေရာမှာတေကယဟန်တော်လည်းမဟုတ်ဘူးလူတို့ဒီတေကထိုသူတို့ဒီလိုတေလေရတယ်သူရဲ့ဒီမှာတော့ကတော့ယဟန်နေမလို့ယဟန်တို့ဒီပေါ့နော်ဒီမှာကျတော့လူတွေကိုပြောတာလူတွေကိုယဉ်ညွန်းတာတေတေဆိုတာဒေပဲဒေဆိုတာရှေ့ရဝကြံကြည့်ပြောမှာဒါကလူတွေဒါကယဟန်တော်တွေတေထိုလူတို့ဒီပုဏ္ဏပုဏ္ဏဒါနိပတ်ဘုတ်ပဲပုဏ္ဏပုဏ္ဏပုဏ္ဏတဖန်လို့တွေဗျာသူကနှစ်ခါဆက်ထတာပုဏ္ဏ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 အဖန်ဖန်အထထယာစိတ်တော်ဟာတောင်းပန်၍ယာစကတောင်းပန်အဲ့လိုမြင်တယ်ဗျာယာစိတ်တော်ကတောင်းပန်တောင်းပန်၍တေတံထိုတို့ဤမှာထိုတို့ဤစွာတရားပဲနော်အဲ့တော့ယဟန်တို့ဤပေါ့ဒီညမှာယဉ်ညွတ်တာယဟန်ဆိုယဟန်တို့ကမဏဆန္ဒမိဝကမဏကသွားခြင်းဆန္ဒကအလိုဧဝကတာနိဗ္ဗာန်ပဲကမဏဆန္ဒဆန္ဒပေါ်မှာတိရစ္ဆာန်လေးရှိတယ်တိရစ္ဆာန်ကမဖြစ်နေတိရစ္ဆာန်ကကံပုတ်ပဲကမဏဆန္ဒဧဝကမဏကသွားခြင်းဆန္ဒကဆန္ဒတိရစ္ဆာန်ကိုဧဝကတာကမဏဆန္ဒမိဝသွားခြင်းနဲ့အလိုဆန္ဒကိုသာဝန်သွားလိုခြင်းကိုသာညတ်တော်ကပြည့်၍ဒီဘုန်းကြီးညာတရမှာမဟုတ်သွားခြင်းမပေါ့ဘူးအနုကန္တဝအစဉ်လိုက်၍အနုကန္တဝအနုဝတာကဥပဒ္ဒရာပုတ်ပဲအစဉ်ဆိုရတဲ့ဗျာအနုကန္တဝအစဉ်လိုက်၍ပရိဒေဝိတဝဒီမှာလည်းပရိယရှေ့ရဆက်တာလည်းဥပဒ္ဒရာပဲဖြစ်မှာပရိဒေဝိတဝငိုကြွေး၍နိဝတ္တိန်တုပြန်လဲကြကုန်ပြီပြန်လဲကြကုန်
ဒါနေရာဥပဒနာဖြစ်မှာနိဝတ္တိန်သူပြန်လဲကြကုန်ပြီအဲ့တော့ဧကစัจကျက်ပဲနိဝတ္တိန်သူကကရိယာပေါ့အရန်တော်တွေတာမယံတော့လိုက်ပို့တယ်ပြီးရက်ခံမှာငိုကြွေးပြီးတော့ပြန်သွားတယ်ပေပြီးအနုဘုဗေနဇေတဝနံဂန္ဓဝသတ္ထာရဇံအတိတိမဟာထေရဇံထေရတဝဆေနဝန္တိတောဟကုဏဒိဝတိယထထေရတကဏိထောဝတ္တိတံဝီတိန်ပိဏာယပုဝိတိန်သူအဲ့တေပိဆိုတာတေပဲနော်ဒီဓမ္မတေပုံစံမျိုးပဲနောက်ကပြီးဆက်ထားတာဒီပိကနိဗ္ဗာန်ပုံဖြစ်မယ်ပိတေပိတေပိထိုယဟန်တော်တို့ဒီလေတေပိတေထိုယဟန်တော်တို့ဒီတေကဒေပဲနော်ပိကလည်းအနုဘုဗေနအစင်အားဖြင့်သွားတယ်ပေါ့လမ်းလျှောက်လမ်းလျှောက်သွားတယ်ရောက်လာတဲ့ဆိုဇေတဝနံဂန္ဓဝဇေတဝနံဇေတဝံတို့ဇေတဝံကြောင့်တဲ့သူဂန္ဓဝရောက်၍ဇေတဝံကြောင့်ရောက်လာပြီအနုဘောဗေနအစင်သဖြင့်သွားတယ်ဆိုတော့ခီးသွားတဲ့ခါမှာဇေတဝံကြောင့်ရောက်လာရောက်တဲ့ခါမှာတထာရခင်ရတိတိတင်ရကိုတိတိတင်ရညာဖြစ်နေစကနိဗ္ဗာန်ပဲလဲလို့တိပြန်တထာရစခင်ရကို၎င်းနောက်တော့ကအတိတိမဟာထေရစအတိတိယ80မဟာထေရမဟာထေရောဝိပဿက်သူဝိဖို့ပြောင်းတော့မထေရို့ကိုစက၎င်းမထေရို့ကို၎င်းထေရတ္တမထေဤဒါစကုပါလာကငါအတွက်သူငါဦးစားတယ်လို့ပြောလိုက်အဲ့လိုပြောဆိုတော့ထေရတ္တမထေဤဝဆနေနစကားဖြင့်ဝဆနကစကားနာဆက်အေနပြောင်းတော့ဝဆနေနစကားဖြင့်ဝိဋ္ဌတော်ဟရှိကိုဤစကုပါလာမထေရရလည်းအရှင်သာရုရှိခိုးလိုက်ပါလေ။ဝဇနေယစကားဖြင့်ဝိဋ္ဌတော်ရှိခိုးပုဏ္ဏဒိဝတိနောက်တနေ့၌ပထမနေ့မှာဆရာတော်တွေကိုရှိခိုးတယ်။ကျောင်းရောက်တဲ့ခါမှာကျောင်းကဆရာတော်တွေမြတ်စွာဘုရားကိုရှိခိုးတယ်ဆရာတော်တွေကိုရှိခိုးတယ်။စကုပါလာမထေရလည်းရှိခိုးတဲ့အကြောင်းကိုပြောတယ်။နောက်တနေ့ရောက်တော့တယ်ယထာအကျင့်လမ်း၌ယထာအကျင့်ရတဲ့ပေါ်ဒီညမှာလမ်းလို့ယူလမ်း၌ထေရတ္တမထေရကဏိထောညီငယ်ဒီဝတ္တတိနေဒါကဏိထောဝတ္တတိကဏိထောကဆက်ကျက်ပဲဝတ္တတိအနေဘသူရဲ့ညီငယ်လဲဆိုရင်ထေရတ္တမထေတံဝီထေထူလမ်းတို့ပိဏာယဆွမ်းလို့ငါဝတ်ဘဝိတိန်သူဝင်ကဝင်ကြကုန်ပြီဆုံးခံကြရတယ်ဘယ်ကိုကြွရတာလဲယထထေရတကဏိထောဝနတိတံဝီချင်းဆိုတာဒီကနေ့ဒီတိကလမ်းကိုဖော်ပြဘယ်လမ်းကိုဆုံးခံကြရလဲဆိုရင်မထစကုပါလာမထေကြီးနေတဲ့လမ်းကိုဆုံးခံဝင်တယ်ယထအကျင်လမ်း၌ထေရတမထေကဏိထောညီငယ်ဒီဝတ္တတိနေတံဝီချင်းထိုလမ်းတို့ပါဠိလိုတော့နည်းနည်းဝေ့ဝိုင်းတာဓမ္မလိုပြောမယ်ဆိုရင်စကုပါလာမထေရညီငယ်နေတဲ့လမ်းထဲကိုဆုံးခံကြွတယ်။လမ်းနေအများကြီးပေါ့နော်။စကုပါလာမထေရညီငယ်နေတဲ့လမ်းမှာဆုံးခံကြွတယ်။နောက်ကုတော်ဘီကောဒါကတ္တဘုတ်။ဧသံဇာနိတောအနိတတဘိတောကတ္တပရိသန္တာရကတ္တပရိသန္တာရောပါဋိကထေရောနိဗ္ဗာန်ဒီကုဝေတီပုတ်စီခြေဆောင်မင်းခြေဆောင်ကကုတုံဘီကောကတာဘုကုတုံဘီကောတကြွယ်တီကတာဘုမကြော်ရှားလိုက်ဒီမှာပုတ်စီမေးပြီတကြွယ်ကမေးတယ်ဘလို့မေးတာလဲဆိုဒီထဲမှာပါဋိကထေရောနိဗ္ဗာန်ဒီကုဝေပါဋိကဆိုတာနောင်တော့ထေရကဖုံးကြီးပေါ့နော်တိစ္ဆာဩပြောတော့ပါဋိကထေရောဆိုတာသူရဲ့အကူဖုံးကြီးပေါ့နောင်တော်ဖြစ်တော်မထေသည်ဒါ question ဝတ်ပဲနေရာကိုမေးတာကုဟေမေငါဤဗာတိကထေရထေရောအကူဖြစ်တော်ဖုံးကြီးသည်ကုဟေရဲ့ဘယ်ပါနီဗန္ဒီကတော့ခေါ်တာပါဗန္ဒီရှင်ပြားတို့ဖုံးကြီးကြီးကြွလာတဲ့ခါမှာဖုံးကြီးညမေးတယ်ရှင်ပြားတို့ဗန္ဒီမေးတပြီတော်ဤဗာတိကထေရောအကူဖြစ်တော်ဖုံးကြီးသည်ကုဟေရဲ့ဘယ်ပါနီဣတိဤသို့ပုတ်စီမေးပြီအစားပြန်ပြောမယ်ဆိုရင်ကုတော်မီကောတကြွယ်သည်တေထိုယဟန်တို့ကိုသင်္ဇာနိတော
ကောင်းစွာမှတ်မိပြီဘာတေကတို့ခုတို့ကိုပဲကံဖို့သင်္ဇာနိတဝါမှတ်မိပြီကောင်းစွာတိသင်္ဇာနာဆိုမှတ်မိရလို့ပြောတာတွာက၍နိတတာဘိတဝါထိုင်စေ၍နိရာကထိုင်နေရပြီတယ်ကတ္တပရိတန်ထာရောကတ္တဆိုပြုပြုပြီးရလို့ပြောတယ်ပရိတန်ထာရဆိုတာနေကောင်းလားကျမ်းမာလားသောကအစဉ်ပြေလာပါအဲ့လိုမျိုးပြောတဲ့စကားအလဘတန်လာပါအလကအရှိန်ဖုံးပြောတာတော့ဘူးဓမ္မရတဘာတွေ့တဲ့ခါမှာပြောတဲ့စကားပရိတန်ထာရလို့ပြောကတ္တပရိထာရရောပြုအပ်ပြီးတော့စကားအစဉ်အဆက်ရှိသည်ဟုတ်တော်ဟာဖြစ်၍တွေ့တွေ့ချင်းမှာဖုံးကြီးနေနဲ့စင်ဒီလာပါလာမေးပြီးတော့ဒါတပိတော့ရကိုဖုံးကြီးရောဘယ်မှာလဲဆိုပြီးတော့ပုတ်စီမေးတယ်အထတတေတံဘိုးတင်အာရောစိန်သူအထတဒီညမှာအထအတ္တဒီထဲမှာအာလေးပြောင်းနေအထထူခာနိုင်ပါထူခာနိုင်ဆိုတာအမေးခံရတဲ့အခါပေါ့အမေးခံရပြီဆိုတော့ဘုန်းကြီးညာပြောတယ်ပြောတဲ့ခါမှာအပြောခံရသူကိုတနဲ့ရေးတယ်ပေါ့အတ္တထူသူအာထူသူအာဆိုတာကဟမ်ကိုဘုန်းကြီးဘယ်မှာလဲလို့မေးတယ်ညီငယ်ပေါ့ထာထူကနဲ့အတ္တထူသူရဲ့အာပေထူယဟန်တို့သည်တံပိုးတိန်ထူဖြစ်ပုံကိုဒါကံဖို့တေကကတ္တဖို့ဒီတေကကတ္တဖို့ဒေပဲတံပိုးတိန်ကကံဖို့ထူဖြစ်ပုံကိုတန်ဟထူကိုပိုးတိယဖြစ်ပုံတံပိုးတိန်ထူဖြစ်ပုံကိုအာရောစိန်သူအာရောစိန်သူပြောပြကြကုန်ပြီတေကကတ္တဖို့အာရောစိန်သူကကရိယအပြောခံရသူအတ္တနဲ့ရေးတာနဲ့ရေးတယ်ပေါ့တံပရံလို့ခေါ်တယ်တာနဲ့ရေးဗမာစကားမှာကတော့ကိုလို့ရေးတာပေါ့ပါဠိမှာကတော့အာပြောပေါ့အပြောခံရသူကိုအာပေါ့ထိုပုဂ္ဂိုလ်အာထိုရဟန်းတို့တွေထိုပုဂ္ဂိုလ်အာပြောကြကုန်ပြီအဲ့လိုရေးဗမာလူဆိုင်တော့ထိုရဟန်းတို့တွေထိုပုဂ္ဂိုလ်ကိုပြောကြကုန်ပြီအဲ့လိုရေးမှာပါဠိမှာထိုပုဂ္ဂိုလ်အာလို့ရေးတယ်အတ္တထိုပုဂ္ဂိုလ်အာအပြောတဲ့အခါကျတော့သောတန်သုတ်တဝါတေတံပါရမလီပရိယုတံတော့ရောဒိတဝါပုတ်စီဣရာဏိဗန္တိကိင်္ကာတဗန္တိအပြောလိုက်တဲ့အခါကျတော့ဝါနေပြီးတော့ငိုတာသောထူသူတိပေါ့နော်သောကဟီပဲဆက်နာတကြွဲပေါ့တန်ထူကိုတာကတိထူတိတိတညာကိုထူကိုစားအဲ့ဒီအဖြစ်ပြက်ကိုလို့ပြောတာထူအဖြစ်ပြက်ကိုသုတ်တဝါဝသုတ်တဝါကြားရဲ့သူကကြားပေါ့တွာက၍တာအေဝကတာသုတ်တဝါဝကြား၍တာကြား၍တာကြားရပြီးတဲ့အခါမှာတော့တေတံထိုတို့ဤတို့တဲ့ဗျာထိုပုဂ္ဂိုလ်တို့ဤဆိုထိုယဟန်တို့ဤပါရမူလေရှင်ရင်နဲ့ပါရကရှိမူလကအရင်တွေ့ထိုးက၌ပရိဝတ်တန်တော့ပရိဝတ်တေသာတပြောင်းတပြောင်းပြန်လှည့်တယ်လားပရိဝတ်တင်တော့လူလိမ့်နေရဲ့အန္တဆက်တယ်တိဆက်အောပြန်လူလိမ့်နေရရောဒိတဝါငိုကြည့်ပြီးလူလိမ့်ပြီးတော့ငိုတယ်ပုံစီမေးပြီးဘလိုမေးရလဲဆိုတော့ဒီမှာနောက်ကကွန်မန်နဲ့ပြေးတယ်ကိန်ဘန်သူမေးတယ်ရောဣဒာနိဘန်ဒီကိန်ကာတဗံဘန်ဒီရှင်ပြရောဣဒာရှင်ခုကနေကိန်ဘယ်ကိုကာတဗံပြုထိုက်တည်းဣဒာနိကနိပတ်လိုပဲအပြားရတယ်ဣဒာနိခုကနေကိယဘေကိုကတ္တဗံပြုထိုက်သနီဣတိတုမေးလျှောက်ပြီထေရောဣတောကတ္တစီအာဂမနံပစ္ဆာတိတိထေရောကကတ္တဘုထေရောမထေတိနောက်ဆိုပဲပစ္ဆာတတိကတောင်းတဤမျောလင့်ဤမှာဘာကိုမျောလင့်တာလဲဆိုရင်ဣတောဤမှဤတော့ကဤမှလို့တည်းဗျာသူကစကားပြောနေတာကတာဝတိဆိုတော့တာဝတိပြီမှကတ္တစီတစုံတယောက်ဤကတ္တစီတစုံတယောက်ဤအာဂမဏလာခြင်းကိုအာဂမဏလာခြင်းကိုပစ္ဆာတိတိတောင်းတဤမထေကလည်းတဲရောက်လာတာကိုမျောနေတယ်ဘယ်လိုကံတတ္တကတ္တကာလီတေနတ္တတိအာဂမိတ္တတိတန်တဖို့သူဤမနဖို့တစုံတရာတော်သူဤကတ္တကာလေရောက်ရာခါ၌ကတ္တကရောက်တယ်မနော
ကာလကအချိန်ခါရောက်ရခါနဲ့အချိန်ကာလပြန်ပေနထူပုဂ္ဂိုလ်နဲ့တတ္တိအတုအာဂမိတ်တတိလာလာတတ်အာဂမကလာလာပဲတတိကအနာကပေါ့လိမ့်ကြီးပေါ့ဒုံကြီးတင်ရပေါ်လာအဘဒုလာမလဲဆိုရင်ထေရောပဲထေရောမထေတိအာဂမိတ်တတိလာလာတတ်ထေရောမထေတိပစ္စာတိတိတောင်းတဤဒါကတော့ပစ္စုပန်ဝေကြပစ္စုပန်ကရိယာပစ္စာတိတာကတောင်းတတိယဤထေရောမထေတိအာဂမိတ်တတိလာလာတတ်အာဂမကလာတတိကလိမ့်ကြီးဣတိဤသို့ဒီမှာအာဂမိတ်တတိမှာအာဂမိတ်တတိဣတိပါဣတိလုံးဖြောင်းလိုက်တော့တိတိဖြစ်သွားတာတိတိကိုပြန်ခွဲထုတ်လိုက်ရင်တိဣတိဣတိဤသို့ယဟန်တော်တွေကပြောတယ်အဲ့တော့အယံမိဗန္ဒီဘာကိနေရောပါဠိတော်နာမနေကပိုင်ဆိုင်မှုပြန်ဗန္ဒီကအရှင်ပြားလို့ဆိုပြီးတော့ခေါ်တာအလုံးဗန္ဒီရှင်ပြားအယံဣတုတိလညုထုပြန်တော့မေငါဣဒါပိုင်ဆိုင်မှုပြန်ပါဠိတော်နာမပါဠိတမီတော့ဘာကိနေရောကုပါတိဘီဘကိုမြုပ်တာဒါအရင်ကလည်းစက်ပြဲပဲဘာကိနေရောလည်းစက်ပြဲပါဠိတော်လည်းစက်ပြဲတိဆက်ဟောပြန်တိဘဆက်တာဘီဘမြုပ်တာဒီပုဂ္ဂိုလ်ကတတိတော်ရဲ့တူဖြစ်ပါတယ်လို့ပြောတာဖြစ်ပါတယ်ကိုမြုပ်တာအရင်ဤသူဒီဘာကိနေရောတူပါနာမည်အဖြစ်တော့ပါဠိတော်နာမဒီသူကိုလွှတ်လိုက်ပါဗျာတဲ့အေတံဤသူကိုဤပါဠိတကိုပေတေထပေတေယစေလထကပါကိုမနော်လွတ်ကြပါကိုဣတိသူလျှောက်ပြီတကားလျှောက်တယ်ဟာဒီကလေးကိုလွတ်ပြီပါဒီကလေးလေးကိုသွားခေါ်ခိုင်းမှာအဲ့တော့ဘုရားဘုန်းကြီးကပြန်ပြောတယ်ဧဝံပေတေတုံနတ်တကဧဝံဤသူပေတေတုံပူချင်းကနတ်တကမတကောင်ဒီတိုင်းလွတ်လို့မဖြစ်ဘူးတဲ့အဘိရောလေးဆံမဂ္ဂေပြိပန္နောအတ္တိမဂ္ဂေလန်း၌မဂ္ဂလန်းတဝိထဝသမိဟာနေပြောလာတာ၌ပြိပန္ထဆိုတာဘေးရန်သိစဩပြာနောပြိပန္နောဘေးရန်ဒီအတ္တိရှိပြိပန္နောကဆက်ပြင်အတ္တိကကရိယာမဂ္ဂေကနေရာပြတယ်လမ်းမှာဘေးရန်ဒီရှိဒါကြောင့်လို့တံပပ္ပဇိတဝါပိတိတံဝတ္တိဣတိမောတံထိုကိုနော်တံထိုကိုဆိုတာကနထိုတူဘာကိနိယကိုထိုတူကိုပပ္ပစိတဝါရှင်ဖြစ်စေ၏ပပ္ပပပ္ပဇာကရှင်ပဲရေစားပပ္ပပပ္ပစိတဝါနေစတော့ရှင်ဖြစ်စေ၍ပပ္ပဇီကရှင်ပြုစေဟွာက၍ရှင်ဖြစ်စေ၍ဒါကွင်ဝိပေးလိုက်ကွင်ဝိပေးပြီးမှပို့တာအဆင်ပြေတယ်ပေါ့နော်ကွင်ရှင်ဖြစ်စေ၍ပေးတဲ့တော့ပို့စေပို့ချင်းကဝတ္တိသိပေတေတော်စေလိုရှင်ကဝတ္တိသိင်ဣတိတော်မိတော်မူပြီးသူလေးကိုဒီတိုင်းလူဘဝနဲ့မပို့နဲ့နားမှာရန်သူတွေရှိတယ်ဓမြတွေရှိရင်ရှိမယ်တပိုးတွေရှိရင်ရှိမယ်ကိုရင်ဝိပေးလိုက်နည်းနည်းအန္တရာယ်ကင်းစရာရှိတယ်ဧဝံကတ္တဝါပေတေထဗန္တိတိဘုန်းကြီးနေအဲ့လိုပြောတော့ဒါဆိုလည်းအဲ့တိုင်းလိုလိုက်ပါလို့ပြောတာဧဝံဤတို့ဗန္တိရှင်ဘုရားတို့ဧဝံဤတို့ကတ္တဝါပြု၍ပေတေထပို့ကြပါကိုဣတိဤတို့လျှောက်ပြီအထာဏပပ္ပဇိတဝါအတ္တမတ္တမတ္တံပတ္တစီယရက်ဂဟနာဒီနိတိခာပိတဝါမက္ကံအာစိကိတဝါပဟိနေတိအထထိုခန္ဓာအထထိုမနောင်းလားအဲ့လိုပြောပြီးရနောင်အထထိုကဖိုမနောင်းလားနံပပစိတဝါနံထိုကိုပဲနော်နားနဲ့တောင်းကွာတူတူပဲဒီမှာတန်ပပစိတဝါဒီမှာနံပပစိတဝါအတူတူပဲတာကနေမှာနာကိုပြောတာမပြောရင်တာဘူးတန်ထိုကိုနံထိုကိုနံထိုပါဠိတကိုပါဠိတကတော့ဒီညမှာပါဠိတမလို့ပါဠိတလို့နာမည်ပေးတာနံထိုကိုတန်ထိုကိုပဲနံတန်ထိုပုဂ္ဂိုလ်ကိုနံထိုပုဂ္ဂိုလ်ကိုဘုပ္ပကောစာဒီညမှာပါဠိတပပစိတဝါရှင်ဖြစ်စေ၍အတ္တမတ္တမတ္တံအတ္တဆိုတော့တဝက်ဓာတ်ဓာတ်ရုပ်ထဲမှာဓာတ်ရင်ကောင်းထည့်ထားတာအတ္တမတ္တဆိုတာကလလရဲ့တဝက်ဆိုတော့15ရက်မတ္တဆိုတာကမြတ်တိရစ်တင်လေးက
duration time ကိုပြောတာ15ရက်ပတ်လို့တိတိတင်လေးရ duration time အဲ့ဒါမှတန်တာ15ရက်ပတ်လို့15ရက်မြတ်ပတ်လို့ပတ္တစီဝရခန္ဓာဒီနိကသမတ်ပုတ်လို့ခေါ်တယ် combine word ပတ္တကတပိတ်စီဝရကသင်္ကန်းခန္ဓာကယူခြင်းပေါ့နော်ဓာငရပေါ်လာတပလက်အတွေးပေါ့အာဓိက etc ပေါ့နော်အာနိကရောဂိဘက်ကနေပြောင်းလာဆိုကံပုတ်ဒါကကရိယာပေါ့ဒီကရိယာရဲ့ကံပုတ်သိခါကသင်္နာရေးချနဲ့ပေးရစေသိခါပိတောဟသင်စေသင်ယူစေတွာက၍ဘာကိုသင်စီတာလဲဆိုတော့တပိတ်သင်္ကန်းယူခြင်းပေါ့တပိတ်ကိုဘလို့ကိုင်းတယ်သင်္ကန်းကိုဘလို့ကိုင်းတယ်အဲ့ဒါကိုသင်တယ်ပေါ့အဲ့တော့ပတ္တစီဝရကဟန္တာဒီနိတပိတ်သင်္ကန်းကိုင်းပုံကိုင်းယူပုံအစရှိတွေတို့ကိုတပိတ်သင်္ကန်းကဟန္တာကယူပုံကိုင်းယူပုံအာဒီအစရှိတွေနိကကိုအစရှိတွေတို့ကိုသိခါပိတဝါသင်စေ၍သင်ယူစေ၍ဘာသင်ပေး၍မက္ကံလန်းကိုအာစိတ်ခိတ်တော်ပြောပြ၍အာစိတ်ခါကပြောတာပဲတဝါက၍ပဟိနေတုစေလွတ်ကြကုန်ပြီဆက်ကုပါလမထေရဲ့သူကောင်းလေးတယောက်ကိုပါဠိတလို့ခေါ်တဲ့ကောင်းလေးတယောက်ကိုသင်္ကန်းဝတ်ပေးပြီးတော့လွှတ်လိုက်တယ်ပေါ့ကိုရင်ဝတ်ပေးပြီးတော့လွှတ်လိုက်တယ်ဆက်ကုပါလမထေကိုသွားခေါ်ဖို့အဲ့ဒီမှာပဲရထားတယ်ဆောင်းမယ်